เซเซรวยรวยกูกูไทยสกาปยอนี่ภาษาไทยสบายสบายสไตล์เราดีไทยสกาปยอมาเลยไอปยอเนี่ยสุรสกุลวูไทยรูปยอเจนนอนหลับกังอ๊อไอปยอเนี่ยรูปยอเจนนอนหลับดีนอนหลับดีนอนหลับดีแล้วကျွန်တော်အိပ်ပျော်တယ်ကျွန်တော်အိပ်ပျော်တယ်ကျွန်မအိပ်ပျော်တယ်လို့ပြောချင်တယ်ဆိုရင်ဖုံးနုံလပ်ဒီဖုံးနုံလပ်ဒီဖုံးနုံလပ်ဒီဒီလေကျွန်တော်ကောင်းကောင်းအိပ်ပျော်တယ်ဒါမှမဟုတ်ကျွန်တော်အိပ်ပျော်တယ်ဒီလိုရပါတယ်နောက်တစ်ခုကအိပ်မပျော်ဘူးလို့ပြောချင်ရင်အိမ်မပြောဘူးလို့ပြောချင်နော်မိုက်လာအိမ်မပြောဘူးအဲ့တော့ပြောချင်တယ်ဆိုရင်ကျွန်တော်အိမ်မပြောဘူးဖုံးနော်မိုက်လာနောက်တစ်ခုကအိမ်မကောင်းတယ်အိမ်မကောင်းတယ်လို့ပြောချင်တယ်ဖန်ဒီအိမ်မကိုထိုင်းလိုကဖန်ဖန်ဖန်ကောင်းတယ်ဟုတ်ဒီဒီဒီအဲ့တော့ဖန်ဒီတဲ့ဗျအိမ်မက်ကောင်းတယ်ကျွန်တော်အိမ်မက်ကောင်းတယ်ဘုံဖန်ဒီတဲ့ဗျကျွန်တော်အိမ်မက်ကောင်းတယ်နောက်တစ်ခုကဖန်ရိုက်တဲ့ဗျအိမ်မက်ဆိုတယ်အိမ်မက်ဆိုတယ်လို့ပြောချင်ဖန်ရိုက်အိမ်မက်ဆိုတယ်နောက်တစ်ခုကအေးမဝဘူးလို့ပြောချင်တယ်။နော်မက်ဖို့အေးမဝဘူးနော်မက်ဖို့နော်မက်ဖို့နော်မက်ဖို့အေးမဝဘူးကျွန်တော်အေးမဝဘူးဖုန်းနော်မက်ဖို့ကျွန်တော်အေးမဝဘူးဒီနေရာမှာမနေ့ညကအေးမဝဘူးလို့ပြောမယ်ဆိုရင်မကွန်ဖုန်းနော်မက်ဖို့ကျွန်တော်မနေ့ကကအေးရေးဘဝကိုပြောမယ်ဆိုရင်မြခုဖုံးလုံးလိုက်ပေါ်မနေ့ညဆိုတာမြခုတဲ့ဗျမနေ့ညအဲ့တော့မနေ့ညကကျွန်တော်အေးဘဝကိုပြောမယ်ဆိုရင်မြခုဖုံးလုံးလိုက်ပေါ်တတ်ကွာကျွန်တော်အေးဝါတယ်ပြောမယ်ဆိုရင်นอนพอนอนพอเท่าเลยเจอจริงเลยเมื่อนี้ญาติเตยว่าเลยเมื่อคืนนอนพอเมื่อนี้ญาติจะเตยว่าเตยว่าเลยเมื่อคืนเมื่อคืนผมนอนพอเมื่อคืนผมนอนพอเตยว่าจะเมื่อนี้ญาติเตยว่าเลยเอเอเซเซลุยๆกูกูไทยสกาปยอนี่ภาษาไทยสบายๆสไตล์เรา